ော့များသောအဖြစ်ကိုကတော့မွေးပဲမွေးပေးခဲ့တာပေါ့နော်ဒီဟိုအတုံးအားပဲသူ့ကိုသမီးရင်းတယောက်လို့စောက်ရှောက်ခဲ့တာကိုကတော့သိမထိန်လိုက်ရအောင်ဟာဟိုတနစ်သမီးရဲ့မှာအရင်နာမပဲနေမှာအရင်ကသူ့ကိုလူပြုတ်ဝိုင်းပဲကိုလုပ်ပေးတာဝစ်စားစားလေအတော်လဲသူမကြောက်ဘူးတ냔လို့လိုက်ခံရတာလေတန်ကောင်းပါတယ်ဒါလည်းဘာလို့ပို့လို့လိုက်မမေကပို့လို့လိုက်တာဒါဝစ်ရှောက်ရမယ်ဆိုတော့ဘာသာလားသူ့လားရှော့ရကြာနေပြီဒီနေ့တန်းစားရတာပဲကိုရီးယားတော့ဟိုပြင်းတော့မသွားဘူးကောဒါပေမဲ့မာရီကလိုက်ခဲ့ပါဆိုလို့အတင်းခေါ်ရတယ်လိုက်လာကိုကတော့ကို့မှာမပဲလှုပ်လို့ပေါ့နော်လိုက်ပြတော့လှုပ်တယ်ဆိုတော့လည်းလိုက်ပြဘယ်လိုမပြောပြတတ်ဘူးအဲဘယ်လိုပြောမလဲမိမိပြောလိုက်လေမမင်းကပြောတတ်ဘူးကိုရီးယားသားလို့ပြောတယ်ဒါလိုပြောလို့ရတဲ့အတွက်ကျမချမ်းသာပါစေလို့ပြောချင်ပါတယ်ပေါ့နော်မဲ။မဲကုသိုလ်ရအများကြီးရပါစေလို့ပြောချင်ပါတယ်မဲ။ဒီလိုမျိုးကလူနိုင်တန်းနိုင်ပါစေပေါ့။နိုင်ပါစေပေါ့လို့။မြမြပို့ပြီးတော့လူနိုင်ပါစေပေါ့။အပပြောတော့ဒီကနေရပါရင်ကြားတယ်။သူ့ဘောလိုလို့ကိုတိတ်တိတ်ဆောက်ဆောက်ပါစားတယ်ပေါ့။အော်သူ့တော့များသောအဖြစ်ကိုကတော့မွေးပဲမွေးပေးခဲ့တာပေါ့နော်။ဒီဟိုအတုံးအားပဲသူ့ကိုသမီးရင်းတယောက်လို့ဆောက်ရှောက်ခဲ့တာ။ကိုယ်တော့သိမထိန်လိုက်ရအောင်ဒီကမမေနဲ့ဒီတာပဲပေါ့ဟုတ်တယ်ကွာဟိုတနစ်သမီးရမှာအရင်နာမပဲနေမှာအရင်ကသူ့ကိုလူကြီးပြုတ်ရမယ်ကိုလုပ်ပေးတာဝစ်စားစားလေကွာဘာမှလုပ်ရအောင်ဟုတ်တယ်ပါကျေလုံးပါချစ်စောကဒီတာရဲ့အကြောက်စောကမမေစောဟုတ်လားဟိုကြောက်ဘူးသူလုံးဝမကြောက်ကြောက်ချင်အောင်စားပါတတိတာတော့ကြောက်ပါတယ်ဒေါ်လဲသူမကြောက်ဘူးအញ្ញမ်းလို့လိုက်ခံရတာလေတန်ကောင်းပါတယ်ဒါလည်းကဘယ်တော့ပို့လို့လိုက်မယ်မယ်ကပို့လို့လိုက်တယ်ဒီတော့ချပါလို့ချပါတယ်ဒီသားအဲ့လိုမျိုးစုရယ်စိုးရင်ဒီသားစုရယ်အဲ့လိုဟုတ်အမဒီတော့ဒီတော့ပြေရတယ်ကတော့ဘာလို့လဲဘာဖြစ်တာဆိုတော့ကျွန်တော်ရောမှတ်ဖို့ခဲ့တယ်အဲ့လိုမျိုးချိန်လုံးမဲ့သူ့အခန်းထဲကြီးကြီးကျယ်ကျယ်နဲ့ဘာလုပ်နေလဲသွားကြည့်အဲ့ဒါပဲတိတော့ပဲစော့နေရလေပြောလို့လည်းမရဘူးဟုတ်လားတတိကောကဘာလို့လဲဘာလို့လဲဘာမှမပန့်ဘူးဟာထိမ့်မထိမ့်ရတာပေါ့နော်သူအဲ့လိုမျိုးလက္ခဏာနဲ့လက္ခဏာရိုက်နေနေပြောရတာပေါ့နော်ဘာလဲဆိုတော့ချိန်လုံးစားပြနာချိန်စားတော့ရောက်သွားလို့မရဘူးအဲ့ကိုစားနေဟာချက်ချင်းကိုကောက်တင်တော့တာပဲအဲ့ဒီလိုတော့ဝေးရှော့ရမယ်ဆိုတော့မသားလားဟုတ်လားရှော့ရကြာနေပြီပြီးရင်လက်တန်စားရတာပဲဟုတ်ကဲ့ပါဒါမာရီလေးဒါဒီမောက်ပေါ်လေရာချစ်တယ်နော်ဟုတ်ဟုတ်မာရီတာမာရီပတ်ဆိုလို့ဆိုတာအမေကအမဆာအမေလိုမလိုဘလိုပါလို့ဖြစ်တယ်ဟုတ်ဟုတ်အော်အမေလိုပါပဲဘူမာလိုဘူမာရန်ကောင်းတယ်ဘူဘလိုကောင်းတယ်အာမီပုံမှာလည်းရန်ကောင်းတယ်မိသားစုပုံမှာလည်းရန်ကောင်းတယ်အဲကြောင့်မလို့သူလိုက်ခဲ့ပါစို့လိုက်လာတာသူ့ဆိုပတ်ပြေးနေရမလိုက်တတ်ဘူးပြင်းလဲမသွားတတ်ဘူးဟုတ်မတတ်ဘူးတော့ပါပဲမပါဘူးဟုတ်တခါမှတော့ပထမဆုံးပဲပြေထွက်တာဟုတ်အားရတယ်ပါရောပြန်ပြီးတော့စိတ်နယ်ဖို့ပါစစ်စစ်မရိုက်တော့ပါဘူးလုံးလုံးရတာပြင်မှန်းနေထိုင်မဲစားကြင်တာဟုတ်အမအားမိုင်းကရောအားမိတ်လားဟုတ်မာယူရောအမြင်နဲ့ပေါ့နော်ဟိုသူချစ်တင်သွားမဲ့ဗာညာနဲ့ဇူရင်နဲ့ကုန်ပန့်ပိုးပေးပါတယ်အိမ်ကနေပြီးရောပေါ့နော်အဲ့လိုမျိုးဟိုကိုမတော့မိသားစုပေါ်မှာလည်းဟိုဘယ်လိုလဲအဲတာဝန်ကြီးရပေါ့နော်ကိုတွေလည်းကိုမပေါ်မှာဟိုကျေးဇူးဆက်ချက်မှာပေါ့နော်ဒါကြောင့်ကိုမလုတ်တာကြိုင်တာကိုလိုက်လုတ်ပေးပါလေပြင်ပြပေးပါလားဟာဗမေနဲ့ဗမေနဲ့မဟိဘူးဒီရောက်တဲ့တခန်းနဲ့ပဲအခုဒီအိမ်ကျမှလေတခန်းစီဖြစ်သွားနားမထောင်စကားရစီလာရှိရဘယ်လိုချက်ဆိုစီလာပြီလားအဲ့မျိုးမမေစကားနားမထောင်နိုင်ပါလေဆိုစူရယ်မနေ့ကလည်းအဆူခံပြီးပြီစာလေးတွေပါလေးရေးတာပေါ့နော်အဲ့ခါကျရင်ကိုဟောအပိရဲ့ဟိုပြည့်သက်ကြီးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောပေးပါနော်ခေကိုချစ်ပေးရဲ့ဟိုပြည့်သက်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်
ြည့်ဘူးဗျာအားလုံးခေတ်ကိုချစ်ပြီးအားပေးရပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်ရှင်